နိုင်ငံတော်၏ဥပဒေပြုရေးအုပ်ချုပ်ရေးနှင့်တရားစီရင်ရေးအာဏာတို့အားတမတော်ကာကွယ်ရေးအစည်းအဝေးထံသို့လွှဲအပ်တာဝန်ပေးလိုက်သည်နိုင်ငံတော်အာဏာကိုအကြမ်းဖက်လူယူခံရတာကတစ်နှစ်သက်တမ်းကိုရောက်ရှိလာခဲ့ပြီဖြစ်ပါတယ်ဒီတစ်နှစ်တာကာလအတွင်းမန္တလေးမြို့မှာဘာတွေဖြစ်ပျက်ခဲ့ပါသလဲဘာတွေများအမှတ်ရစရာတွေခြံထားခဲ့ကြပါသလဲဆိုတာတမိုင်းတွေကရက်စွဲတချို့ကိုပြန်လှည့်ကြည့်ကြရအောင်ပါအနာသိမ့်ပြီးတဲ့3ရက်ကြာဖေဖော်ဝါရီ4ရက်နေ့မှာဒေါက်တာတေစာဆန်းဦးဆောင်တဲ့လူငယ်တွေဟာပထမဆုံးလမ်းမပေါ်ထွက်ဆန္ဒပြခဲ့ကြပါတယ်စစ်တပ်အနာသိမ့်မှုကြောင့်အံ့ဩထိတ်လန့်မှုတွေနဲ့အတူကောလာဟလတွေကြားမှာပဲငြိမ်သက်နေခဲ့တဲ့လူတို့ကိုလှုံ့နှိုးခဲ့တဲ့ຫນွေဦးတော်လန်ရေးရဲ့အစလိုလဲပြောရမှာပါအဲ့ဒီဆန္ဒပြပွဲကိုဦးဆောင်ပါဝင်ခဲ့တဲ့ဒေါက်တာတေစာဆန်းကဆန္ဒပြဖြစ်ခဲ့ပုံနဲ့သူတို့အဖွဲ့ဆန္ဒပြဖို့လမ်းပေါ်တက်လာဖြစ်ခဲ့ပုံကိုအခုလိုပြန်ပြောပါတယ်ဖေဗူအာရီတရက်နေ့ပေါ့နော်မနေ့ခင်းမှာကျွန်တော်တို့တက်ကအာနာသိမ့်လိုက်ပြီဆိုတဲ့သတင်းကိုကြားသိရတဲ့အချိန်မှာပဲကျွန်တော်တို့ဒါအင်မတန်ဟောတုံ့လုံးမိတယ်ပေါ့နော်အင်မတန်လဲဒါဒေါသထွက်တယ်စိတ်မကောင်းဖြစ်တယ်ကျွန်တော်တို့အနေနဲ့ဒီအာနာသိမ့်တဲ့လောက်ရကိုလုံးဝငြိမ်းခံနေလို့မရဘူးကျွန်တော်တို့နော်အဲကျွန်တော်တို့ခေါင်းကုန်ပေးလို့မရဘူးကျွန်တော်တို့ဒူးထောက်ပေးလို့မရဘူးကျွန်တော်တို့ပြည်သူတွေအနေနဲ့ဒါကိုလက်မခံဘူးစန့်ကျင်တယ်ဆိုတဲ့သတင်းစကားကိုကျွန်တော်တို့ဟောထုတ်ပြသဖို့လိုတယ်ဆိုတာကိုကျွန်တော်တို့အဲ့ဒီနေ့ဖေဗူအာရီတရက်နေ့ကလေးကကျွန်တော်တို့အားလုံးကစင်စားဆုံးဖြတ်ပြီးသားဖြစ်ပါတယ်။ဒါပေမဲ့လို့အဲ့ဒီအတိုင်းအဲ့ကာလာတွေကတော့ဒီသတင်းမီဒီယာတွေကလည်းပြတ်တောက်နေတယ်၊အင်တာနက်ကလည်းပြတ်တောက်နေတယ်။နောက်သတင်းတွေကလည်းခေါ်လာဟလာတဲ့မျိုးစုံထွက်နေတဲ့အချိန်မှာကျွန်တော်တို့ကဒါတရက်နေ့လောက်ဟိုစောင့်ကြည့်အောင်မယ်ဆိုတဲ့သဘောပေါ့နော်။အဲ့နောက်တော့ကျွန်တော်တို့တေးကြပြီးဒါဒီအာနာသိန်းတာတေးကြပြီဆိုတာနဲ့ကျွန်တော်တို့ဒါပေါ့နော်။ဒီလမ်းမတွေထပ်ပြီးတော့ဒီဆန္ဒပြတပိတ်မောက်ခဲ့တာဒီနေ့အချိန်ထိဖြစ်ပါတယ်ခင်ဗျ။အဲ့ဒီနေ့ကဆန္ဒထုတ်ဖော်ခဲ့တဲ့လူငယ်တွေတဲက၄ဦးထက်မနည်းဖမ်းဆီးခံခဲ့ရပြီးတော့လက်ရှိအချိန်ထိပြန်လည်လွတ်မြောက်လာခြင်းမရှိသေးပါဘူး။ဒေါက်တာတေစာဆန်းကတော့လက်ရှိအချိန်ထိဆက်ရနာရှင်ဆန့်ကျင်လှုပ်ရှားမှုတွေမှာဥဆောင်ပါဝင်နေစေဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ဘူးတလုံးဆောင်ရေးအရေးတော်ပုံမုတ်ချအောင်ရမယ်။ဖေဖော်ဝါရီ၄ရက်နေ့အပြီးမှာတော့ဆက်ရနာရှင်အလို့မရှိချောင်းကိုမြန်မာတနိုင်ငံလုံးရဲ့လမ်းမတွေပေါ်မှာအကြမ်းမဖက်ဆန္ဒထုတ်ဖော်မှုတွေကတနေ့ထက်တနေ့ပုံမှုအားကောင်းလာခဲ့ပြီးတော့လူဦးရေတိမ့်နေချီပါဝင်လာခဲ့ပြီဖြစ်ပါတယ်ဒီလိုနဲ့အကြမ်းမဖက်ဆက်ရနာရှင်ဆန့်ကျင်ရေးလူမှုတပိတ်စစ်ကြောင်းကိုမန္တလေးမြို့မှာပထမဦးဆုံးအချိန်အကြမ်းဖက်ရိုက်နှက်ဖြိုခွင်းခံရတာကတော့ဖေဖော်ဝါရီ9ရက်နေ့မှာဖြစ်ပွားခဲ့တာပါအကြမ်းဖက်ဖြိုခွင်းခံရတဲ့နေရာကဒေါ်အောင်ဆန်းစုကြည်လမ်းလို့ဒေသခံတွေခေါ်တဲ့38လမ်းနဲ့88လမ်းတောက်မှာပါအာဏာသိမ်းစစ်တပ်လက်အောက်ခံရဲတပ်ဖွဲ့ဝင်တွေကရေကားတွေကနေအင်မတန်အားပြင်းတဲ့ရေအားနဲ့လူအုပ်ကိုထိုးခွဲဖြိုခွင်းခဲ့တယ်လို့ရိုက်နှက်ဖန်ဆီးခံရသူတွေလည်းရှိခဲ့ပါတယ်ဖေဖော်ဝါရီ20ရက်မှာတော့ရတနာဘုံတင်းမောချင်းကစီဒီအန်ဝန်ထမ်းကိုစစ်တပ်ကအတင်းအကျပ်ဖိအားပေးရကနေဒေသခံတွေနဲ့စစ်တပ်တို့ထိတ်တိုက်တွေးဆောင်ခဲ့ကြပါတယ်မြန်မာနိုင်ငံမှာပထမဆုံးခုခံတွန်းလှန်စစ်လို့ခေါ်နေတဲ့စိန်ပန်းကန်နလန်နှစ်ဖက်ထိတ်တိုက်တိုက်ဆုံခုမှာလေးခွာကင်ပြည်သူကတနက်ကင်စစ်သားတွေကိုအန်တုဖက်ပြန်ရင်ဆိုင်တိုက်ခိုက်ခဲ့ကြတာဖြစ်ပါတယ်တနက်ကြီးစံတွေကိုမကြောက်မရွံ့မဲလေးခွာနဲ့ရင်ဆိုင်ပစ်ခဲ့တဲ့အကြောင်းကိုဒီတိုက်ပွဲမှာပါဝင်ခဲ့သူတဦးကလည်းအခုလိုပြောပြထားပါတယ်ပြောရရဘယ်လိုလဲဆိုတော့မနိုင်မဲလို့သိရပါကျွန်တော်ဒီခွာနဲ့တနက်နဲ့ဘယ်လိုလုပ်နိုင်ကြလဲမနိုင်မဲသိရမှာကျွန်တော်တို့ဟိုပါဘောသူဒီကိုရက်ကွက်ကိုလာပြီးထိကားလာစော်ကားလာဆိုတော့ကြတော့ကျွန်တော်တို့ပြင်မနိုင်ဒီမဲ့လေဒီပြည်သူတွေရောစိတ်ကြမ်းတယ်ကျွန်တော်တို့မတရားတာကြီးကိုတွန်းလှန်ကြလို့ပေါ့ဖေဖော်ဝါရီ20ရက်နေ့စိန်ပန်းကန်နလန်တိုက်ပွဲမှာအသက်16နှစ်အရွယ်မောင်ဝင်းရန်ထွန်းနဲ့ကိုမင်းမင်းတို့ကြာဆုံးခဲ့တယ်လို့ဒီဖြစ်စဉ်နဲ့ဆက်ဆက်ပြီးနောက်နေ့တွေမှာလည်းဆက်လက်ကြာဆုံးခဲ့သူတွေရှိပါသေးတယ်အဲ့ဒီနောက်ပိုင်းမှာတော့စစ်ကောင်စီတပ်ဖွဲ့ဝင်တွေကဆန္ဒပြသူတွေကိုနေ့စဉ်ရက်ဆက်ပစ်ခတ်တပ်ဖြတ်လာခဲ့ပါတယ်မဆလာ၃ရက်နေမှာတော့ထောင်နဲ့ချီနဲ့ဆန္ဒပြပြည်သူတွေကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကကြီစစ်တင်နဲ့ပြစ်ခတ်ခဲ့ပြီးတော့အကြမ်းဖက်ဖြိုခွင်းခဲ့တာကြောင့်လူငယ်2ဦးသေဆုံးခဲ့ပြီးအများအပြားထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။သေဆုံးခဲ့သူတွေထဲမှာအားလုံးစင်ပြေသွားမှာပါ။ Everything will be okay ဆိုတဲ့တီရှပ်အနက်ရောင်ကိုဝတ်ဆင်ရင်းတပိတ်တိုက်ပွဲဥဆောင်နေတဲ့အသက်16နှစ်အရွယ်မိန်းကလေးကျယ်စင်ခေါ်ချားရှိဟာစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့ပြစ်ခတ်မှုကြောင့်က
ခေါင်းကိုကြည်အစ်စ်ထိမှန်တေဆုံးခဲ့ရပါတယ်။ကျင်းစင်တေဆုံးမှုနဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကလိန်ညာထုတ်ပြန်ခဲ့တယ်လို့သူမရဲ့အလောင်းကိုလည်းလူယူဖို့ကြိုးစားခဲ့တာကြောင့်ကျင်းစင်ရုပ်အလောင်းကိုလမ်း80ယူနန်ဘုံကျောင်းမှာထားခဲ့ရပါတယ်။ကျင်းစင်ကိုတကြိုပြီးချိန်မှာစစ်ကောင်စီကရုပ်အလောင်းကိုတိတ်တဆိတ်ပြန်လည်တူးဖော်ခဲ့ပါတယ်။မင်းလေးမျိုးမှာအကြအဆုံးအများဆုံးနေ့ဖြစ်မက်စလာ29ရက်နေ့ကမှတ်တမ်းဝင်ခဲ့ပါတယ်မက်စလာ29ရက်နေ့ကကြာဆုံးသူဦးရေဟာမင်းလေးတိုင်းတိုင်းလုံးမှာအယောက်80ကျော်ကြာဆုံးခဲ့တယ်လို့မင်းလေးမျိုးပေါ်မှာတော့အယောက်30ကျော်ကြာဆုံးခဲ့ပြီးတော့အဲ့ဒီနေ့ကရရှိတဲ့ဒဏ်ရာတွေကြောင့်ထပ်မံကြာဆုံးသွားခဲ့သူတွေလည်းရှိပါတယ်အဲ့ဒီနေ့ကလိုက်လံကူညီဆေးကုသပေးခဲ့ရတဲ့ဆရာဝန်တို့ကလည်းအဲ့ဒီနေ့ကလူသက်မှုတွေနဲ့ပတ်သက်လို့အခုလိုပြန်ပြောပြပါတယ်9နာရီ10နာရီနောက်ပိုင်းအစားပြီးတော့လူနာတွေတောက်လျှောက်ကိုရောက်တော့တာအများကြီးဆိုမှအများကြီးပဲအဲ့နေရာလဲတတိုင်းပြည်လုံးအနေနဲ့ကြည့်မန္တလေးတိုင်းမှာကကြာဆုံးတဲ့လူဦးရေအများဆုံးရောထိခိုက်ဒဏ်ရာရတဲ့လူအများဆုံးရောဖြစ်တော့တာပေါ့နော်ဆန္ဒပြကြတဲ့လူတွေမှာလက်နက်ပညာမရှိဘူးလေအဲ့ဒါကိုသူတို့က6လမ်းယုံလူစုခွဲယုံတော့မဟုတ်ပဲနဲ့ဥကောင်းတက်တက်ကိုပြစ်ကြတာဆိုတော့တချို့အလောင်းတွေမှာဆိုရင်မျက်နှာတစ်ချမ်းလုံးကလုံးဝပါမလာတဲ့ဟာရှိတာပေါ့နော်မျက်နှာကိုဘလို့ပေါ်ရမယ်မတိရဲ့အလောင်းတွေလည်းရှိတယ်။ပေါ်မှာတကယ်ပါဒီဒံရရအားဒီကျွန်တော်ဆရာဝန်တယောက်အနေနဲ့အများကြီးကူကူးတယ်။ဒါပေမဲ့အဲ့နေရာရောက်လာတဲ့တပ်ပေါ်တွေကိုကြည့်ပြီးတော့မြိတ်ချမှုတော့ပေါ်မှာပထမဆုံးပဲ။2022ခုနှစ်ဖေဖော်ဝါရီ4ရက်ကအစပြုခဲ့တဲ့အာဏာရှင်ပြုတ်ကျရေးဆန္ဒပြမှုတွေနဲ့အတူပေါ်ပေါက်လာခဲ့တဲ့မြမနွေဦးတော်လန်ကြီးဟာလက်နက်ကင်တော်လန်ရေးအဆင့်ထိတဆင့်မီးတဆင့်အသွင်ပြောင်းလာခဲ့ပါတယ်ဆန္ဒထုတ်ဖော်ပြတ်တာသူတွေကိုအကြောင်းမဲ့ပြစ်တက်ခဲ့တဲ့တေဆုံးသူဦးရေကလည်းတစ်နှစ်ထက်တစ်နှစ်များပြားလာပြီးနောက်မှာလူငယ်တွေကစစ်ပညာသင်ယူမှုတွေလှုပ်ဆောင်လာခဲ့ပြီးတော့ခုခံတော်လန်ရေးစစ်ပွဲကိုပြောင်းလဲဖော်ဆောင်မှုကြီးပွားလာခဲ့ကြပါတယ်ငြိမ်းချမ်းစွာဆန္ဒပြခဲ့တဲ့လူငယ်တွေဟာတိုင်းဒေသဒေသတွေကိုတွားရောက်ခဲ့ပြီးစစ်ပညာတွေသင်ယူကမန္တလေးမြို့ပေါ်မှာစစ်ကောင်စီကိုပြန်လည်တိုက်ခိုက်ဖို့ကြိုးစားပြင်ဆင်လာခဲ့ကြပါတယ်ခုလိုပြင်ဆင်နေစေကနဦးကာလမှာပဲဇူလိုင်လ22ရက်နေ့မှာတော့မန္တလေးမြို့ပေါ်မှာပထမဆုံးမြို့ရင်းအပြန်အလှန်ပြစ်ခတ်မှုတစ်ခုဖြစ်ပွားခဲ့ပါတယ်။မန္တလေးမြို့54လမ်း112လမ်းနဲ့112လမ်းကြားမှာစစ်ပညာသင်ယူပြီးပြန်လည်ရောက်ရှိနေတဲ့ PDF လူငယ်တွေနဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေအပြန်အလှန်ပြစ်ခတ်ကြပြီးတော့စစ်ကောင်စီဘက်ကအင်အားရာနဲ့ချီအုံပြူတိုက်ခိုက်ခဲ့ပါတယ်။အဲ့ဒီမြို့ရင်းတိုက်ပွဲမှာစစ်ကောင်စီဘက်ကဒုဗိုလ်မှူးကြီးအောင်မျိုးကျော်နဲ့စစ်ထောင်လိုင်းရေးကအစ်စ်မြင့်အရာရှိတို့ထိဆုံးခဲ့ပါတယ်။PDF လူငယ်တွေဘက်ကလည်း၄ယောက်တေဆုံးပြီး၆ယောက်ဖမ်းဆီးခံခဲ့ရတယ်လို့ထုတ်ပြန်ခဲ့ပေမဲ့ဖမ်းဆီးခံရတဲ့၆ယောက်ကလည်းခုချိန်ထိမိသားစုဝင်နေတဲ့အဆက်အသွယ်မရတော့ပါဘူးလူငယ်တွေဟာစစ်ကောင်စီရဲ့အုတ်ချုပ်ရေးရန်ရဲကိုအဓိကတိုက်ခိုက်ခဲ့ကြတာဖြစ်ပြီးတော့သတင်းပေးဒလန်တွေရှင်းလင်းတာရက်ွက်အုတ်ချုပ်ရေးမှုရုံးတွေကိုပြစ်မှတ်ထားတိုက်ခိုက်တာတွေလှုပ်လာခဲ့ပါတယ်စစ်ကောင်စီကအခြေပြုဖို့အချိန်ချင်းစူးစမ်းခဲ့တဲ့တန်လျက်မော်အနောက်ရက်ွက်အုတ်ချုပ်ရေးမှုရုံးကိုဆိုရင်ခုနှစ်ချိန်ထပ်မင်းဖောက်ခွဲမှုတွေပြုလုပ်ခဲ့ပြီးစစ်ကောင်စီအခြေတည်ခြင်းနဲ့အုတ်ချုပ်ရေးရန်ရဲတွေကိုရက်တက်နေစေခဲ့တာလက်ရှိအချိန်ထိပဲဖြစ်ပါတယ်။ဒါ့အပြင်စစ်ကောင်စီရဲ့စစ်စေးရေးဂိတ်တွေကိုဖောက်ခွဲတာစစ်ကောင်စီတပ်ဖွဲ့ဝင်တွေကိုပြစ်ခတ်တိုက်ခိုက်မှုတွေကိုလည်းလှုပ်ဆောင်လာခဲ့ကြပါတယ်။စက်တင်ဘာ23ရက်နေ့မှာတော့အလဲပိုင်းတိုင်းစစ်ဌာနချုပ်အခြေစိုက်တဲ့မန္တလေးနန်းရွယ်နီ19လမ်း56လမ်းနဲ့58လမ်းပေါ်ကစစ်ကောင်စီရဲ့နန်းရှိစစ်စေးရေးဂိတ်ကိုဖောက်ခွဲခဲ့ပြီးတော့စစ်ကောင်စီတပ်ဖွဲ့ဝင်10ဦးထက်မနည်းကိုအထိနာအောင်လှုပ်ဆောင်နိုင်ခဲ့ကြပါတယ်။ကိုဗစ်ရောဂါထိန်းချုပ်ရေးမြို့နယ်ဖြတ်ကျော်စစ်စေးရေးဂိတ်အဖြစ်နာမည်တက်ထားတဲ့အဲ့ဒီစခန်းမှာစစ်ကောင်စီလုံခြုံရေးတပ်ဖွဲ့ဝင်တွေအပါအဝင်အခြားပူးပေါင်းအဖွဲ့ဝင်အင်အားစုစုပေါင်း30ကျော်ကလုံခြုံရေးတင်းကျပ်ထားတဲ့ကြားကအဲ့ဒီစစ်စေးရေးစခန်းနဲ့နားနေဆောင်မှာဘုံတစ်လုံးစတင်ပေါက်ကွဲခဲ့တာဖြစ်ပြီးစက္ကန့်ပိုင်းကြာမှာပဲနောက်ထပ်ဘုံနှလုံးထပ်မံပေါက်ကွဲခဲ့ကနှစ်ဦးထက်မနည်းသေဆုံးခဲ့တယ်လို့10ဦးထက်မနည်းပြင်းထန်ဒဏ်ရာတွေရရှိခဲ့ပါတယ်အဲ့ဒီစစ်စေးရေးဂိတ်ဟာမန္တလေးမြို့နယ်ပသိမ်ကြီးမြို့နယ်တို့ကိုဆက်သွယ်သွားလာရတဲ့အတွက်အရေးပါတဲ့ဂိတ်တစ်ခုဖြစ်ပြီးစစ်ကောင်စီကအထိုင်ချနေရာယူဖို့ကြိုးစားလေးရှိတဲ့ဂိတ်လေးဖြစ်ပါတယ်။လက်နက်ကင်တော်လှန်ရေးမှပါဝင်ခဲ့တဲ့မန္တလေး People Force ကခေါင်းဆောင်ဘူနက်ခတ်ကလည်းဘာကြောင့်လက်နက်ကင်ရတယ်လဲဆိုတာအခုလိုပြောပြထားပါတယ်။ဒါဥပဒေမရှိဘဲနဲ့ဥပဒေမရှိဘူးသူတို့လှုပ်ချင်ရလှုပ်မယ်သူတို့ပါဇက်တရားနေ Mouse Law ပေါ့နော်သူတို့ဆုံးဖြတ်ချင်ရဆုံးဖြတ်မယ်အဲသူတို့ကြိုက်တယ်လို့ရေးယူမယ်ကြိုက်တယ်လို့ဖမ်းမယ်ဆိုတဲ့ကိစ္စတွေကကျွန်တော်တို့တိုင်းပြည်မှာနေရာအနှံ့ဖြစ်နေပြီညအောင်ဖမ်းသွားတယ်မနေ့ကကျွန်တော်အလောင်းပြန်အပ်တယ်ဆိုတော့ကျွန်တော်တို့လိုဥပဒေသမားကဘာဥပဒေမှကျွန်တော်တိုင်းပြည်မှာမရှိတော့ဘူးဆိုတော့ကျွန်တော်တို့ကတီးသွားပြီ
ဒီတော့ဆန္ဒပြပြီးတော့ဆန္ဒထုတ်ဖို့ပြီးကျွန်တော်သွားနေရဆိုရင်လည်းဘာဥပဒေမှရှိဘူးဖမ်းတယ်ဖမ်းတယ်တဲ့အခုကဖမ်းတယ်တဲ့အဆင့်ကိုမုတ်တော့ဗျာသူတို့မကြိုက်တဲ့လူဆိုရင်သူတို့ဒါဥပဒေမဲ့တရားလက်လို့သူတို့ဒါရိုက်နဲ့ဖမ်းစီနောက်ပြီးတက်ဖြတ်ဒီလောက်ထိသူတို့လုံနေရဆိုတော့ကျွန်တော်လက်နက်ကင်တော်လိုင်းလမ်းစဉ်ကိုသွားမှကိုဖြစ်တော့မှာဗျာအဲ့လိုသွားမှသာလင်ကျွန်တော်တို့ကလက်နက်ကင်တော်လိုင်းပြီးတော့အာဏာရှင်ကိုကျွန်တော်တို့ကအမြင့်ပြတ်ချီးမွမ်းရမယ့်အခြေအနေဖြစ်သွားပြီခုလိုတော်လိုင်းရင်စင်ကဲပြောင်းလဲဖြစ်စဉ်တွေပေါ်ပေါက်လာခဲ့ပြီမလဲပြည်သူတွေသွေးအေးမသွားအောင်အသက်ကိုရင်းကလမ်းမပေါ်ထွက်ဆန္ဒပြသူတွေကလည်းမန္တလေးမြို့မှာပုံစံမျိုးစုံနဲ့ဒီကနေ့အထိငြိမ်းချမ်းစွာဆန္ဒထုတ်ဖော်နေစေဖြစ်ပါတယ်ခင်ဗျာ